ဟုတ်တယ်ညီမဒီဇလန်လေးရိုက်ဖို့ကိုဒါမီဒီယာ7ကကိုရှမန်းစာပြီးဆက်သွယ်လာတယ်ပေါ့နော်အဲ့တို့ကြောင့်မလို့ညီမဇလန်လေးကိုလည်းရမ်းကြိုက်တယ်ညီမပထမဦးဆုံးညီမဘုရားမှာရိုက်တဲ့ဇလန်တွေဆိုတော့ညီမအရန်လေးပျော်တယ်အရန်လေးတုပ်ဆောင်ထားပါရှင့်ကျင်းကုန်းနဲ့ညီမလေးတခါတခါရိုက်ပြီးတော့ညီမမော်နီတာပြေးကြည့်ရမှာရှက်တယ်ကိုကိုကိုအခုဆိုအကြီးမှမြင်ရမှာဆိုတော်တော်ရင်ခုန်နေအာညီမအရင်ကတည်းကဝါသနာပါတာပေါ့နော်ဒါပေမဲ့ကိုကြီးကပေးမလို့ဘူးစိတ်မချလို့ပေါ့နော်နောက်ကျတော့ပြောလို့မရတော့ပေးလို့ပြေပေါ့ဒါပါပဲလူပြည်ကြောင်နဲ့ပတ်သက်ပြီးတော့ကိုကြီးကတော့အဓိကတော့ညီမကိုဒါဟာနေတဲ့ထိုင်တဲ့ဘုပေါ့ဘယ်လိုလူလဲဆိုဘယ်လိုပေါင်းသင်းဆက်ဆံရမလဲဒါမျိုးတွေအဓိကထားပြီးသင်ပေးပါတယ်အိုက်တင်နေပါတယ်ကျတော့သူနဲ့လည်းကိုနဲ့လည်းကြုံတာမရှိသေးတဲ့အတွက်သင်ပေးတာမျိုးတော့မရှိသေးဘူးပေါ့နော်ဒါပေမဲ့စကားပြောတာဖြည်းဖြည်းပြောလို့ပါဘွာဒါမျိုးတွေသင်ပေးပါတယ်ဟုတ်ဘလောက်ဆိုင်တော့ခန္ဓာရင်မရှိဘူးဘာဖြစ်လို့လဲဆိုညီမအခုတောင်မှတခုခုအဲ့လို bad comment တခုရရင်တော့ညီမငိုချင်တာဒါပေမဲ့ညီမကံကောင်းပါတယ်ညီမဟိုကလေဘာပဲပြောချစ်တဲ့သူတွေများတယ်အဲ့လိုပေါ့နော်ဆိုတော့ညီမဒီလောကမှာစောင့်ဝင်လာခဲ့ရတယ်အကုန်လုံးလည်းကြီးဆိုင်ကြရဲအချစ်ခံရတယ်ပေါ့နော်ရှင်းရှင်းပြောရရင်အဲ့လိုမျိုးဆိုတော့ညီမအယံကံကောင်းပါတယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဒါကတော့ညီမအများကြီးဒါစ조사ပြီးတော့ကိုကိုကိုတိဆောက်အောင်ပါလို့လေဟုတ်ဟုတ်နောက်တစ်ခုကကြတော့လေခန္ဓာဒီလောကကလေနာမည်ပြည့်ရှိမှအောင်မြင်တယ်လို့ပြောလို့ရမလားမသိဘူးနော်ဆိုတော့လေနာမည်ပြည့်မရှိတော့လေဖြစ်ဖြစ်နဲ့မှန်မှန်သွားနေတာပေါ့နာမည်ပြည့်ရှိတော့ဝုန်းကနေဖြစ်သွားပြီဒါပေမဲ့အဲ့လိုမျိုးတွေပေါ့နော်ဆိုတော့အများကြီးပဲ like ရှုပ်တယ်ဆိုတော့ပေါ့နော်ညီမအနေနဲ့တတ်နိုင်ဆုံးရှုပ်ထရတယ်ကင်းအောင်နေတယ်ဒါပေမဲ့ကိုလို့ဆရာရှိအောင်လေကိုလို့တယ်အဲ့လိုဖြစ်ညီမသွားရလန်းသူများရဲ့လို့မြန်ချင်မှမြန်မယ်ကြာချင်းကြာမယ်ဒါပေမဲ့ညီမဖြစ်ဖြစ်မှန်မှန်ပဲသွားပါတယ်ဟုတ်အဖြစ်ပြောစရာမရှိအောင်ပဲညီမနေပါတယ်ဟုတ်အဲ့လိုမျိုးစားရဦးလေမအမအဲ့လိုရေးကွက်ပြီးတော့လိုရဆက်ပြီးတော့တွေးလို့မရညီမပြောချင်တာဒါဟိုဘယ်လိုရမလဲ online မှာဆိုလို့ရှိရင်ဒါအခုဖြစ်နေတဲ့ကိစ္စကိုပြောရမယ်ဒါ online မှာကိစ္စပေါ့မဟုတ်တာတခုခုလုပ်လိုက်ထားတာတော့အမကိုလုံးဒီနဲ့ပဲချွတ်ပြီးပြေးအောင်ပါရဲ့နမတဲ့တက်အရန်နာမည်ကြီးွားပြီးတော့မေးကြမှာပဲလေဟုတ်တယ်မလားဒါမျိုးပေါ့ဒါမျိုးပြောချင်တာညီမပြောချင်တာဟိုအောင်မြင်တဲ့လူတွေနဲ့ဒါမျိုးပြောချင်တာမဟုတ်တယ်ညီမပြောချင်တာဟိုမြန်မြန်ဆန်းဆန်းအဲ့လိုမျိုး online မှာပေါက်တိုင်း popular ဖြစ်သွားပြီးတော့ခိုင်းကြဝုန်းကနေပြောက်သွားပြီဘယ်သူမှလည်းမသိတော့ဥစ္စာမျိုးညီမဖြစ်ချင်အခုချိန်မှာညီမကခုနပြောဆိုမှာကိုလုံးသီးနဲ့ထွက်ပြီးညီမနှစ်ဖက်ညာသတင်းကောင်းစီဖြစ်သွားမှလေနော်ဒါပေမဲ့ညီမကနောက်တနေ့ကျတော့လူတွေသိမှာနောက်တစ်လကျရင်တော့လူတွေသိမှာမဟုတ်တော့ဟုတ်တယ်မလားအဲ့ဒါမျိုးတွေပေါ့ဒါမျိုးတွေကိုညီမမလုပ်ချင်ဘူးပြောတာပါဟုတ်အဲ့ဒါတယောက်ဆောင်မှမဟုတ်တာမှာဒါဟောညီမတယောက်ဆောင်လို့လည်းအခံယူထားဘူးညီမမင်းသမီးမင်းသမီးလှချင်တာမဟုတ်လှလှလေးနဲ့ဩဒီကောင်မလေးကကြိလိုက်တဲ့ရုပ်ရှင်တိုင်းမှာချစ်ဖို့ကောင်းတယ်လှရဲဆိုမျိုးညီမဖြစ်ချင်ဘူးလှတာအခုခင်မှာမိတ်ကနဲ့လည်းလှလို့ရတယ်အကုန်လုံးနဲ့လှလို့ရတယ်ညီမဆိုလည်းမိတ်ကဖြစ်လိုက်ရုပ်ဆိုးတယ်မှာမတွင်းနေညိုရဲအသားရေမညီညီမရုပ်ဆိုးရဲမိတ်ကပ်မပါပဲသွားရင်တော့ညီမတငယ်ချင်းချင်းတော့တစ်ခါလေမမှန်မိဘူးလှတာနီးလမ်းမျိုးစုံနဲ့လှလို့ရညီမတယုတ်ဆောင်နေတာညီမကိုပေးတဲ့ character ထဲမှာဝင်အောင်တယုတ်ဆောင်နေတာစိတ်တစားပဲတယုတ်ဆောင်ရမှာရုပ်ဆိုးတာပဲတယုတ်ဆောင်ရမှာအဲ့လိုမျိုးတယုတ်ဆောင်ပြချင်တာဆိုညီမတော့တယုတ်ဆောင်ပဲဖြစ်ချင်တာပါဟုတ်ကဲ့ဟိုသူစီမှာမကြိုက်တဲ့ချက်ကတော့ဒေါသကြီးရဲဒါကတော့ယောက်ျားလေးဆိုဒေါသကြီးညီမလည်းဒေါသအရင်ကြီးရဲညီမစိတ်မြန်တယ်အဓိကစိတ်မြန်တယ်ပေါ့နော်ဒမှုကမှုရှုတော့လောက်တတ်တယ်ဒါရီတော့ညီမပြင်ရမယ်ပေါ့အားကြရတဲ့ချက်ကတော့ तू ဟာလူမန်တိရဆာအရွယ်ကလေးကဒီလုပ်ကိုဆက်လူမန်တိရဆာဆိုတာဒီဆယ်ရန်ပြီးတဲ့သူဒီလုပ်ကိုဆက်လုပ်ခဲ့ဒီဇိုင်းမမတ်ဒါပဲလုပ်တယ်အဲ့ဒါကိုလုံးဝ dedication အပြည့်ပဲအဲ့ဒါကိုညီမအရန်အားကြရဒါတော့အတူယူတယ်ညီမတို့အစ်စ်နေနေတော့အခုချိန်မှာကိုယ်ပေးလာတဲ့အခွင့်အရေးကိုပဲကျေးဇူးတင်ရတာပါဟိုလိုမျိုးရွေးချယ်ဖို့ဆိုတာတည်းဒါမဲ့လည်းကြည့်ရမှာပေါ့နော်ညီမနဲ့ရမ်းမလိုက်တဲ့ character မျိုးစံတော့လည်းညီမဘယ်လိုလုပ်သုံးဆောင်လို့ကောင်းမှာလဲအဲ့လိုမျိုးပေါ့ဆိုတော့ညီမထပ်လိုက်တဲ့လူလည်းသူတို့ရွေးမှာပေါ့အဲ့လိုမျိုးပဲပေါ့ဆိုကြည့်ရမယ့်ချက်တွေကတော့အများကြီးပါပဲဒါပေမဲ့အဓိကတော့ဒီဇလန်လေးကိုလွှင့်လိုက်ပြီဆိုရင်ညီမစီကိုလာမယ့်အခွင့်အရေးကိုညီမအရန်ဆောင်မျှော်နေပါတယ်ဒါဒီလိုလွှင့်မှတာလေညီမလုပ်ထားတာကိုလည်းဒါပရိသတ်ကြီးနေနေရောဒါထုတ်လုပ်သူတွေ producer တွေဒါ director နေနေရောညီမရဲ့စူးစမ်းမှုကိုမြင်ရမှာလေအဲ့တော့ကြောင့်မလို့ဒါကိုအရန်အားထားပါတယ်ဟုတ်ဒါညီမကိုအပေးတဲ့တူတယောက်တစုံတိုင်းကိုညီမတရားနေကျေးဇူးအများကြီးတင်ပါတယ်ညီမကိုနောက်ဆုံးဟို comment လေးလာရလို့ပေးတာချစ်တယ်လို့ပေးတာဘာပဲလုပ်လို့ဟိုအပေးနေမယ်လို့ပေးတဲ့ comment ညီမအတွက်အားပါပဲအဲ့တော့ကြောင့်မလို့ညီမကိုဒီရုံးငယ်ဆိုတဲ့ character လေးကိုဒီကနေစကြည့်ပြီးတော့အပေးကြပါနောင်လဲလာမယ့်အခွင့်အရေးတွေမှာညီမအများကြီးစူးစမ်းပြီးပရိသတ်ကိုချပြနိုင်အောင်ပရိသတ်ကြိုက်တဲ့ပရိသတ်ချစ်တဲ့တယောက်ဆောင်ကောင်းတယောက်ဖြစ်အောင်ညီမစူးစမ်းသွားပါမယ်ရှင်ဟုတ်ကဲ့